ရှိရက်ကွက်လဲလဲမင်္ဂလာလမ်းမှာပြည်သူ၃ကိုကျန်းဖက်စစ်ကောင်စီလက်နက်ကင်တွေကဖမ်းဆီးသွားပြီးကားတစ်စီးကိုပါတင်ယူသွားတဲ့ဗီဒီယိုကိုလည်းဖွင့်ပြခြင်းပါတယ်။